ရှိကခင်ပြရဲ့ရုပ်စင်ကချောလာတယ်တော့အရင်မှမနေနဲ့ခွဲမြို့ကိုသာမခေါ်မယ် သမီးစားစကားမပြောနဲ့တော်သူများသာထင်တယ်ယူသားစွာလူတရားကိုအများကြီးသိတယ် ဘောစိတ်ကောင်းနေပေါင်းတောင်းမှမယ်ခင်ပြရဲ့ဘေးရွာမှာနေတာကိုသိချင်လာပါ